Alam mana mengelala? Kau ni apa cenderung ni? Yang lecuh tu lagi barai. Di ni mana? No cenderung ni. Ini macam apa? Di luar yang lain ni macam ni. Mulai tebo. Atau tu jida pentas tebo. Ti tadi ni ini macam cawan ni. Tengah pi dalam apa barai. Sini ni macam apa? Mereka ni dekula yang tu macam mana? Ini macam apa pula? Ini macam apa? Selalu siapa yang kau lu? Dah aku biar pula. Dah mampu? Warna lu lu muka pula. Nanti buat ini mana? Masih dua babu. Tapi macam? คนเด็กชิดแต่บทหาเรื่องด้วยเนี่ยไอ้แม่เทม่าเป็นเรื่องส่งด้วยกันแต่ในปุ๊บก็คนเดียวบูลาทำมาไม่เห็นเลยคนเด็กมองเนี่ยดูกูไอ้แม่เทม่าที่เดลี่เลสซ่าเชื่อบูลากูจะโน้มมีท่าเลยไม่คนเลี้ยงเลยกันมาแต่ไม่คนได้ใส่บีร์หรอกกูด้วยจมูกเดียวสวยเนาะที่ซีซันเลยกูเสียบีร์หน้าทางลงยาวไปเนาะแต่ก็ไอ้แม่สุดาจะโน้มเรื่องดูดีกับบาลีบ้าจะโน้มเสียใจยังไงมาแต่ทุกมันไม่ตีอ๋อเจ็บบีร์ไม่ได้ท่าทำยังกูเพื่อนชาลูยาเ
ကိုရဲ့မသိစိတ်ကနေမသိသိအောင်လုပ်ပြီးတဲ့အချင်းလိုလဲပြောလို့ရပါတယ်ကျွန်တော်ငယ်တုန်းကဆိုရင်ကျွန်တော်ဘိုးကပြောဘူးတယ်တမာရီအားကောင်းရင်အိမ်မက်တွေရှင်တတ်တယ်တဲ့အိမ်မက်တွေရှင်တယ်ဆိုတာအရှင်ချင်းမှာအမြင်ရတဲ့နေရာကနေလာတော့မဲ့ကံကောင်းခြင်းတွေကံဆိုးခြင်းတွေကိုကြိုပြီးတော့အိမ်မက်အဖြစ်သိနေတာမျိုးကိုခေါ်တာပါအိမ်မက်တွေကလေမျိုးမျိုးရှိတာပေါ့အစာမကြေလို့တက်လေချောက်ချလို့နတ်တွေကတစ်ခုအတိပေးခြင်းလို့စသဖြင့်မျိုးမျိုးပေါ့ကျွန်တော်ဆိုရင်အိမ်မက်တစ်ခုကိုပုံစံတူခဏခဏပြန်ပြီးမတ်တက်ပါတယ်ဘလောက်တောင်ထူးဆန်းလဲဆိုရင်အိမ်မက်ထဲမှာတော့ဒီခန်းပြီးရင်ဘာထက်လာမလဲဆိုတာကိုကြိုပြီးသိနေတော့တာပါပဲဒီတော့ကျွန်တော်လည်းအိမ်မက်တွေနဲ့ပတ်သက်တာတွေကိုလေ့လာကြည့်ပြီးတော့သင်တို့အတွက်မျှဝေပေးလိုက်ပါတယ်ဘလို့အိမ်မက်တွေကခေါင်းကျိုးပေးနိုင်လဲဆိုတာကိုရင်ဆုံးပြပြပေးလိုက်ပါမယ်မှုပြက်နေပြီးတော့လမ်းစနဲ့ပန်းတွေကိုလက်ခံရရှိတာပဲဖြစ်ဖြစ်ပန်းစင်ရတာပဲဖြစ်ဖြစ်အဲ့လိုအိမ်မက်မတ်တယ်ဆိုရင်တော့မိမိရဲ့ကုန်တရင်ကြော်စိုးစင်မဲ့နမိတ်ဖြစ်ပါတယ်စင်တွေကျဲတွေ၊ရှင်သေးတွေ၊မွေတွေ၊စိုက်လိုက်ဆန်တွေကိုကောင်းတဲ့အချင်းအရာတွေကမဲ့မဲ့ဆိုရင်တော့ဒါနဲ့တွေကကိုကိုချစ်ခင်နေလို့ပါတဲ့။နောက်ပြီးတော့ကိုပေါ်ကိုကလောက်တွေတက်တာ၊မြို့တွေတွေ့တာ။ဒါမှမဟုတ်ရင်လည်းကိုရောင်ကိုဝါတွေတောက်ပနေတာလို့ဒါမှမဟုတ်ရင်လည်းငွေကြေးနေတာလို့မှတ်တယ်ဆိုရင်တော့လက်လာပါတွေရရှိပါလိမ့်မယ်။နောက်တစ်မျိုးကတော့ကောင်းငင်ပေါ်တက်ရတယ်လို့လင်းပေါ်မှာပြန်နေရတာလို့ဖျားစင်းတို့တော့ကတရားဟောတာလို့အိမ်မက်မက်တယ်ဆိုရင်တော့ထင်ရှားကြော်ကြားလာပါလိမ့်မယ်တဲ့။လူသားဆရတယ်လို့ညီမမယ်ဆိုရင်တိတ်ကိုကောင်းပါတယ်ထီပေါက်တက်ပါတယ်တဲ့တင်းရွက်တွေတစ်သီးတွေစားနေရတာတို့ရေတောက်နေရတို့အိမ်မက်မက်တယ်ဆိုရင်အဝတ်အစားတွေလက်ဆောင်ရတတ်ပါတယ်တဲ့ခရွင်းနှန်းကတင်းပြန့်တဲ့ရနံ့တွေထွက်တယ်လို့အိမ်မက်မက်တယ်ဆိုရင်တော့ကောင်းတဲ့စကားတွေကိုဆိုရတတ်ပါတယ်တဲ့နောက်တစ်မျိုးကခြေသက်လက်သက်တွေလီးရတာခြေတွေလက်တွေနဲ့ရေထွက်နေရတာမြို့သီးနီလေးတွေစားရတာတို့စပင်းတွေရှိလာတာတို့အိမ်မက်မက်မယ်ဆိုရင်တော့ရာတို့တိုးတက်ပါတယ်တဲ့ထက်လူကြီးတွေရဲ့ချစ်ခင်မှုကိုခံစားရတတ်ပါတယ်ခီးသွားတာပဲဖြစ်ဖြစ်မိထွန်းထားတဲ့ပြောင်းနိုင်ကိုပဲဖြစ်ဖြစ်မြင်မဲ့မဲ့ဆိုရင်တော့ကို့မှာရှိတဲ့အကြံစီတွေအောင်မြင်တတ်ပါတယ်တဲ့ချွေးတွေထွက်တာသူတွေထွက်တာကိုအိမ်မဲ့မဲ့ဆိုရင်တော့ဖုန်ကြည့်တတ်ပါတယ်တဲ့ဂူတွေတင်းကြိုင်တွေမြင်မဲ့မဲ့ဆိုရင်တော့ချမ်းသာမှုတွေရရှိတတ်ပါတယ်တဲ့သူစင်တဲ့ပုံကိုယ်တွေဒါမှမဟုတ်ကလေးလေးတွေနှကောင်းနှမျက်တွေကိုအိမ်မဲ့မဲ့မဲ့ဆိုရင်တော့သီးသင့်ဥစ္စာတွေတိုးပွားလာပါလိမ့်မယ်ဆဲလဲတန်လေးတွေခြေစည်းတန်လေးတွေစားတဲ့တာယာတဲ့အတန်လေးတွေကိုကြားတယ်လို့အိမ်မက်မယ်ဆိုရင်တော့ဘုံကျက်တွေတိုးတက်ပါတယ်တဲ့ကျဉ်ညိုစရာကောင်းတဲ့ဖျားတွေရောဒုတော်တွေဇေယျပထိုးတွေကိုဖူးမြွေရတယ်ဒါမှမဟုတ်ချစ်ခိုးရတယ်လို့အိမ်မက်မယ်ဆိုရင်တော့နှကောင်းနှမျက်တွေကချစ်ခင်ပြီးတော့ကုညီဆောင်ရှောက်တက်ပါတယ်အိမ်မနဲ့အတူနေရတယ်လို့အိမ်မက်မယ်ဆိုရင်တော့လက်လာပါရတတ်ပါတယ်မစင်ကိုလက်ကျန်ရတာပဲဖြစ်ဖြစ်ကောင်းကင်ပေါ်မှာဒါမှမဟုတ်အမြင့်တနေရာကိုတက်ရတယ်လို့အိမ်မက်မက်တယ်ဆိုရင်တော့ဥစ္စာပစ္စည်းတွေရရှိတက်ပါတယ်မြေကြီးချောင်းရည်အေးအေးလေးတွေတောက်ရတယ်ဆိုရင်တော့တိမ်မက်တွေကိုအနိုင်ရတတ်ပါတယ်။ရမမင်းကိုအိမ်မက်မက်မယ်ဆိုရင်တော့အသက်ရှည်စေတယ်နော်။ရွှေငွေရတနာပစ္စည်းတွေမက်မယ်ဆိုရင်တော့ကောင်းကျိုးချမ်းသာတွေရရှိတတ်ပါတယ်။ပြပြုစင်ကြဲဒါမှမဟုတ်ရင်သူတော်စင်အဝတ်စားတွေဝတ်ဆင်ကြရတယ်လို့အိမ်မက်မက်မယ်ဆိုရင်တော့လက်တွေရဲ့စောင့်ရောက်ခြင်းကိုခံရတတ်ပါတယ်။အိမ်မြင်ရတယ်လို့အိမ်မက်မက်မယ်ဆိုရင်တော့ချမ်းသာတတ်တယ်လို့ဆိုထားပါတယ်။အိမ်မက်နဲ့ပတ်သက်ပြီးတော့ကဘာပေါ်မှာလူမျိုးတိုင်းကထင်မြင်ချက်တွေလို့ဆောင်ပေးတတ်ကြပါတယ်ထင်မြင်ချက်တွေကလည်းအချိန်နဲ့ယဉ်ကျေးမှုအရဖြည်းဖြည်းပြောင်းလဲလာတတ်ပါတယ်လူတိုင်းရဲ့အိမ်မက်တွေမှာသူတို့ရဲ့အမတ်တရားလေးတွေအနက်ရှမ်းသို့လူရင်းဆန္ဒတွေစိုးရင်ပူပန်မှုတွေကိုဖော်ပြနေတတ်ပါတယ်အိမ်မက်မက်နေတဲ့သူမက်နေတဲ့သူကိုယ်တိုင်ကရောထိန်းချုပ်လို့မရပါဘူးတခါတည်းရန်အိမ်မက်တွေကပဲတည်တွင်ဖန်တင်မှုတွေအတွေးခေါ်အစ်တွေကိုပေးစွမ်းနိုင်ပါသေးတယ်ဒါအပြင်တခြားကဘာကိုမြင်နိုင်မှုအတွက်လည်းနိလန်တစ်ခုဖြစ်နိုင်ပါသေးတယ်တခါမှမရောက်ဘူးတဲ့နေရာကိုရောက်သွားတာတော့ဥပမာရောက်ကပါကိုအိမ်မက်ကနေတဆင်ရောက်ခဲ့ဘူးတဲ့သူတွေတောင်တမိုင်းမှာရှိခဲ့ကြသေးတယ်မလားပြုတ်တွေရဲ့ရှိသမိုင်းမှာဆိုရင်တွဲခေါ်ပညာရှင်ဝမ်ချောင်က
ဒီနေ့မှာရှိတဲ့စိတ်ဝိညာဉ်တစ်ခုမှာပထမတစ်ခုကအိမ်မက်ရဲ့အတွင်းမှာဆန္ဒတွေကိုဖော်ပြပြီးတော့ဒုတိယတစ်ခုကတော့ခန္ဓာကိုယ်တွေကထွက်သွားပြီးမနှုတ်ခင်တစ်ခုတည်းအောင်မသိစိတ်ကဆီလိုတဲ့အတိုင်းဆောင်ရရတယ်လို့ပြောခဲ့ဘူးပါတယ်ဟုတ်ကဲ့ပါဗျာခုကျွန်တော်တင်ဆက်ပေးခဲ့တာတွေကိုကျန်နေတဲ့ကြလိမ့်မယ်လို့မျှော်လင့်ပါတယ်ကြည့်ရှုပေးခဲ့တဲ့ပေးသက်ကြီးအားလုံ